don't know the pin to delete. We don't know the pin. 做五秒. You know what? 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 You know ตัวเมมิงล่ะวะจ้าพาช่อแบตเตอรี่จะซ้ํามาขึ้นไปดิพาช่อแบตเตอรี่ส่วนไอ้อันตัวดูแรงติมาวะเพราะฉะนั้นนิ้วมาเนาะยังไม่จี้เลยตัวนี้จะจี้หายหมดเนาะจ้าพาช่อแบตเตอรี่อ่ะตะเกียบบูสต์มามูสล่ะตัวนั้นเนาะฉันต้องต่อให้พี่แล้วต่อยออกพี่แล้วส่งให้มีเนี่ยซัดตัวมาขึ้นไปแยกกล่องดิฮัลโหลพาช่อแบตเตอรี่ครับพูดเลยเนาะบางแม่ไม่ดีเว้ยเนี่ยยอมว่าบาบี้เสร็จแล้วป่ะกู โอเคพ่อชอบแบบชิมิซังตัวที่อ่ะตอนนี้อู้ป่ะฉันอู้ป่ะป้าป้าเนี่ยพ่อเป็นเนี่ยจังเลยแล้วแกไปป่ะอ่าพี่อ่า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 อ
ချီလိုက်အောင်အမမင်္ဂလာပါအမအခုဘာလုပ်နေရလဲကြက်ကြောင်မန်ကင်ကြက်ကြောင်မန်သူဘာရင်နဲ့နေတာလဲငြုတ်သီးရင်နဲ့အများကြီးပဲပင်းကပိအော်โอเคဒါတော့ဒါအဖွားသောဘချမင်းဆိုင်ရဲ့ style ပေါ့ style နဲ့အာအစီဒီကအိုးရဲ့ဟာရောအော်အမေဝမ်းတွင်တာအော်โอเคဒါပါလေအလူးဒါအလူးဖတ်ချုပ်ကျော်လေအလူးဖတ်ချုပ်ကျော်ဟေးအလုံးမဲအလူးဖတ်ချုပ်ကျော် Toast အလူးဖတ်ချုပ်ကျော်ဘာလဲဒါဝါးတန်ဂျက်စ်ဟမ်ဂျာဘူးနော်အလူးဖတ်ချုပ်ကျော်ဟမ်အနူးကျော်လိုပဲဒါမဲ့သူကဖတ်ထုတ်နဲ့ဖတ်ထုတ်ရွက်နဲ့ပတ်ထားတော့တမျိုးတမျိုးအလူးနေလေထောက်ဟာသူပြပြောနော်ဘလော့ဂါရေးသမင်းငါကုန်မယ်ပေါ့သူကချိုတော်ရအရန်ကိုညှိုးနေသမားကအမေသားရင်းမှာဘာလို့ဒီနေပေါ့အမေသားကိုကျွန်တော်ယူတတ်ဘူးဟုတ်ကဲ့အမေသားနဲ့ဘယ်ရတော့လဲတလုံးကို300ဟောပြောအတုံးနဲ့အတွက်လားတလုံးကို300စိတ်ဓာတ်နဲ့အတူတူပဲလားใส่ดาตรงมาอ่ะอเมริกาตรงๆเลยตรงๆอ่ะไอ้กล้วยอ่ะส่งเจ๋งทําไมอ่ะกูทําไมอ่ะจะเว้งงาอ่ะเนี่ยทําไมอ่ะจะเว้งงาอ่ะเนี่ยเนี่ยสันดาลีอ่ะสิต้องเทียร์ตะล้าหมดเนาะโคตรเชื่อเว้ยตัวซิซิเนี่ยเดี๋ยวหัวใช่ไม่ย้ายก่อนสึกดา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 จ่อมาลุยนะนับแบบมอสโกอ๋อมอสโก ကိုရေမင်္ဂလာပါမင်္ဂလာပါဗျအခုနာမည်လေးချက်လာကျောင်းနာမည်ကျော်စင်ဗျဟုတ်အကိုကဒီဆိုင်မှာလှုပ်လှုပ်လာကြပြီလားဗျအာဒီဆိုင်ကကျွန်တော်အပွားဆိုင်ဗျဟုတ်အပွားဆိုင်အကိုကျော်စင်မီဟုတ်တယ်ဗျမီဗျဟုတ်ဘယ်နှယောက်မြောက်အဲဘယ်နှယောက်မြောက်လဲဆိုတော့၄ယောက်မြောက်ပေါ့၅ယောက်မြောက်ပေါ့ဟုတ်အာ၅ယောက်မြောက်မီဟုတ်တယ်ဗျဟုတ်ဒီဆိုင်နာမည်ကြီးရဲ့စားကြောက်တွေဘာဖြစ်မလဲဘာစားကြည့်ချင်လဲဒီဆိုင်နာအဓိကစားရဆိုဘလို့အပွားရဲ့ထောက်ပတ်ထမင်းနဲ့အဓိကနာမည်ကြီးတာအဲအပွားရဲ့ထောက်ပတ်ထမင်းဖတ်တယ်ထောက်ပတ်ထမင်းကလေစီစီလေးဖြစ်နေအဲဘာဆန်ကိုတုံးတာလဲရှမ်းဆန်ကျွန်တော်ပြီးပြရတာ9ယောက်မြောက်ပါဟုတ်9ယောက်မြောက်မီဟုတ်တယ်ဗျာအမရှက်တာအမချက်လာတာအကူကအကူကရုံနေပဲထိန်းတာပေါ့အဲ့လိုရုံနေတာအဲ့ရုံနေဟာဆိုင်လေးစားဆိုင်လေးစားဆိုင်လေးစားကမြို့ပတ်လန်းမြို့ပတ်လန်းဟိုကသူ့မင်္ဂလာရက်ကွက်ပေါ့တရားယုံလမ်းပေးပေါ့နောက်ဆုံးပေါ့နော်ကျွန်တော်ရဲ့ဘုတ်စင်ဘုတ်စင် TV ကိုကြည့်ပေးနေတဲ့လူတွေအတွက် bro စကားလေးဗျာ bro ရဲ့ဆိုင်ကို promote ပေါ့နော်ကြော်ညာလေးလည်းပြောပါကျွန်တော်ပြောတယ်ဆီ9ယောက်မြောက်ပါဟုတ်9ယောက်မြောက်မီဟုတ်တယ်ဗျာအခုကတော့အပါသောဘချမင်းနဲ့ရောအရင် EY ပါနော် EY ကိုအရင်နဲ့ချက်ဖြီမှာဖြစ်ပါတယ်တိစက်တော့ဆက်မှာဖြစ်ပါတယ်ဘယ်ချို့ဘူးဒီပဲပေါ့မအေးမင်္ဂလာပါကျွန်တော်တို့လက်ကားကြည့်ပါလက်ကားကြည့်ပါ
ပါဘော။ဟုတ်ကဲ့ပါ။ဟုတ်။ဟုတ်ကဲ့ဇိုင်လေးရတော့ဇာ Zoe authentic food. Zoe authentic food ဟာဖြစ်ပါတယ်။ဒီမှာဗာရီရလဲဆိုတာကတော့ကျွန်တော်ဆန်ရှင်အမယူမေးကြည့်မှရမှာမယ်။အမကြီးတစ်ချက်လောက်ရှင်းပြပေးလို့ရမလား။အော်အဲ့ခဏအမလောက်များနေဟိုဒီဆိုင်ကဒယ်လီရေလည်းအရင်များတယ်ဒီမှာကြည့်လိုက်ပေဘလောက်ကြီးတယ်တော့မသိဘူးပေါ့နော်ဒါပေမဲ့အရင်မှဆိုင်လူတွေများလို့ဒီမှာဆိုင်ကယ်နဲ့တန်းလိုက်ပဲပြည့်ပဲလူတွေစီးနေအောင်ဥမာဝေးပဲဟာကြောက်ပါပြီဗျာဟုတ်အမဒီဆိုင်လေးနဲ့မိတ်ဆက်ပေးပါအောင်ကျွန်တော်တို့အားလုံးအဲဒီဆိုင်ကတော့ Zoe Food House ပါအမတို့ဖွင့်တာတော့မကြသေးဒါပေမဲ့ online မှာရောင်းတာကတော့တနေ့လောက်ရှိပြီမှဆိုင်ကိုဖွင့်လိုက်တာဆက်စားခြင်းဆိုင်ဖွင့်တော့ကြာဒီလိုပုံစံမဟုတ်သေးဘူးမိုးကလေးနဲ့ပဲဒီတိုင်းပဲနေများနေအောင်လုပ်ကြရေကြာရန်ကုန်မှာနေတာအမရနေတာရန်ကုန်ကရန်စိုးရဲ့နော်အမရန်ကုန်တိချေဆန့်တာနော်အမအမတိတ်မကြွမ်းဘူးလို့ပြောစိတ်နှွတ်လာကျွန်တော်တော့ပါသွားတယ်တားရတယ်အဲနောက်ချက်အောင်လုပ်လာโอเคအဲ့ဆိုကျွန်တော်သွားပြီးတော့စားကြည့်မယ်နော်ဟုတ်โอเคဒီနေ့ကျွန်တော်ရှင်လင်းနာရှင်လင်းပွဲရတော့တာကြီးတို့ဝေးစီလားခွေးစီလားဒါမှမဟုတ်အေးစီလားဆိုတာဖြစ်ပါတယ်။တာကြီးတို့လက်မခံဘူး။ကန်းကော့ပါ။မှမင်းခင်ဗျာနင်းနေလို့မတ်ချလို့ပါ။ဘာရင်မမလက်ပြော့နင်းနေလို့မတ်ချသေးရဲ့။ဘာရင်မမလက်ပြော့တို့တို့ဂိမ်းကြီးတော့တောင်းရတယ်ရမယ်လို့ပါ။ရပါတယ်ရပါတယ်။အရင်ကောင်းစားတဲ့ဂိမ်းပေါ်ပြီးတော့ဒီနေ့အားလုံးလည်းဒီနေ့လာဖြစ်မယ်။တို့တို့ပြောရဲเกมบ่เนาะพี่ပြောได้สักกระโดดเหมือนกันสิบ่ครับทุกคนอ่ะเออบ่เซ่นะฉ่ําซะละฮะเดี๋ยวไม่เจอฮะแม่เหรอดีๆดีๆบ่เปียวเจอပြောလိုက်ကြောက်ကြောက်တင်ပြတယ်ကြောက်လားခင်လာလုံးလေးကိုလေးလေးလေးမေးတဲ့ဟုတ်လားကိုကိုကြီးကိုဟင်းပါကြတယ်ပေါ့ဖင်လာလုံးလေးဖင်လာလုံးလေးတဲ့ကျွန်တော်ကြတော့ဖင်လာလုံးလေးဖင်တေးတေးလေးဘာလို့ဆိုလဲဖင်လာလုံးလေးဖင်တေးတေးလေးဖင်လာလုံးလေးဖင်ပြောပါဟုတ်ပြင်ဦးတယ်မှာအိမ်လူတွေလည်းကောင်းပါသေးတယ်ဟာဈေးကြီးပဲဗောအဈေးကြီးပဲဟုတ်ဒါပဲကတူပြောတာပြင်ဦးတယ်မှာအဖြစ်မဲ့ပါလေဖြစ်မဲ့ပါလေပြင်ဦးတယ်မှာတိမ်ပြီးလို့ငြိမ်မိတဲ့ကောင်ပါလေဟာပြင်ဦးတယ်မှာတိမ်နေလို့အငြိမ်မနေတဲ့ကောင်ပါလေကနေဖိလုံးလုံးလေးပါဖြစ်ပါဘူးမိုးလောက်ဆိုမိုးဆောင်တော့ဟာငေဘွားပြန်ရောမိုးလောက်ဆိုကျွန်တော်ပြန်ရောတော့ပြန်ကောင်းတာမဟုတ်ဘူးပြန်ကစိန်ရောက်လာထပ်ပိုင်းထပ်ပိုင်းဟာဘောစိန်လားဟာမဖြစ်နေမိုးလောက်ဆိုရန်ကောင်းလို့အဝါရောက်ဖြစ်ပါဘူးစီကီယာရေကာလာဘလိုင်းနေအောင်နော် तू อ่ะအနီးရဲ့အစိမ်းရဲ့အဝါရင်မကွဲပါဘူးလို့တော့တော့မိုးလောက်ဆိုအဝါလို့ဖြစ်နေခဲ့ပါတယ်အခုချိန်ကြည့်ဦးเดี๋ยวมูเน่ซองอเซียงมาเดี๋ยวยาล่ะยูจิตั่วกะบาตั่วอินกูจิยาล่ะซาจินเซ่ขึ้นมาตุ้ยยาล่ะดูนี่แหละลูกซาจินเซ่ขึ้นล่ะอืมปลิดดินลูเลยฮะสกัดลีเนอะเออชิมจาเนี่ยว่ะฟีวาบิยามาสเตอร์เชฟดีปงซามะลานายบูมูเน่ซองอ่ะดาအထပ်ပိုင်းစတိုင်တစုံတော့လာတာဒိုးဘူးဆိုအာငယ်ဘွားကိုပြန်ရပါမတူတာကျွန်တော်ဘုံဘုံမုန်းလက်ဆောင်နဲ့မတူပါကြဒီမှာနန်းနေဟိုကနေကြိတ်ပြီးတော့လို့ဖြူတာကျွန်တော်ကျွန်တော်ဒီကျွန်တော်ခက်ရမယ်နော်ကျွန်တော်ဒီရွှေရင်အင်းလေးကိုစားလိုက်အဓိကတော့ဒါမုန်းလက်ဆောင်ဘက်လေးရပါတော့သူကသူများရင်လိုစိမ့်စိမ့်လေးပါတော့ဒီမှာထူကြတာကြောင့်မုန်းလက်ဆောင်ဘက်ကဖြူဖြူလေးနဲ့တေးသေးလေးဖြစ်နေကိုကြီးလိုပဲကျွန်တော်ကတော့မွေးလေးလို့ပြောတာ။အော် only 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 လို့ချစ်ပြီးတော့မထည့်တာအောင်နော်။ only ကြိုက်ရဲ့လူကတော့လုံးဝအတက်ကောင်းပါလား။ကဲငါပြောပန်းလေးနဲ့ကြီးကြပါအောင်။ပြောပန်းလုံးဝပူပြီးတော့ဆက်လက်ဆက်ဆက်လေး။ပြောပန်းပူလေး။ငါပြောအောင်တော့မြောက်ဟိုကနေလောက်တာလေ။ငါပြောနေလို့ငါပြောတရားကြတော့ပြည့်စုံလေးလောက်တာ။ဒီထဲမှာဘာလေးလဲမလဲကျွန်တော်တခါမှမမြင်ဘူးကျုပ်ကျုပ်တို့တော်များရန်ကုန်ကျုပ်လားဟုတ်ဘူးတင်တယ်မလိုင်လားမသိဘူးငါပြောပေါင်းပေါ်ကဘာလဲကျုပ်မလိုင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 ်ထဲတာမလိုင်မလိုင်ဇက်တိုင်ဆိုတာအဲ့ဒါမလိုင်ထဲတာကျွန်တော်တော်တော်များပါငါပြောပေါင်းဆိုဒါမပါဘူးလေညမမလိုင်မပါညမရပါဘူးစိတ်စိတ်လေးနဲ့ပူပူလေးစားလို့ကောင်းတယ်ဟုတ်လားအေးအောင်ကြောက်ကြောတံမြာပင်မွားတယ်ဟုတ်လားကြောက်ကြောတံမြာပင်မွားလေးတစ်ခွက်တော့လုပ်ပါဦး
ကျောက်ကျော်ပင်မွားတန်မြာကျွန်တော်လည်းအချိုမကျတဲ့လူတွေအတွက်ဆိုလို့ရှိရင်တော့ကြားနည်းနည်းရှော့ခိုင်းပါတော့ဒီဟာ fine တယ်တို့ fine တယ်ဒီရောက်ရှင်ကျောက်ကျော်ပင်မွားတန်မြာမှာတော့ကျွန်တော်အချင်းကြိုက်တော့တန်မြာကဲကဲနဲ့ချင်းချင်းလေးနဲ့ဆိုပူပူ fine မလို့ကျွန်တော်အဲ့တော့ကျောက်ကျော်တန်မြာဒီနဲ့မစားဘူးသိပြောနော်အထူပဲစားကြရလေဆိုတော့ဒါပဲဒီကြောက်ကြောက်လည်းမဖိုင်ဘူးအိမ်မှာခုနကတပွဲဆော့ရပေါ့နော်တော့ရှုံးရတယ်ရှုံးရတဲ့အတွက်ကြောင့်ဘူးရှုံးရတယ်အပေါင်းရှုံးရတာရှုံးရတာဘူးရတာကိုကြီးရစားတာမဟုတ်ပါဘူးမင်းရစားတာပါကွာကိုစင်ကြီးအားဆော့ရတာပါကောင်းမလေးတို့ပါဖင်တောင်းလုံးလေးဖင်တောင်းလုံးလေးဖင်တောင်းတတ်ပြောတာရပြန်ကဲနောက်တဲ့တပွဲမှာအကယ်၍တပွဲလုံးအခုချက်ဆော့ရတဲ့တပွဲမှာနောက်တဲ့တပွဲချက်ရှုံးရင်တော့ production team ကနိုင်မယ်အဲ့ဒါဆိုရင်ဒီမှာရှိနေသူတွေအကုန်လုံးကသက်ဆိုင်ရှင်းပြရမှာကြားရတဲ့ဆိုင်ပဲဆောက်ဦးဗျာညာကြိုက်တယ်ကြိုက်တယ်အဲ့လိုကြိုက်တယ်အဲ့လိုကြိုက်တယ်ဒီကိုကအဲ့ဆိုရင်တက်ပြီဆောစစ်စစ်ပြီလားဟုတ်ပါပြီပြောရဲဥစ္စာသဘောပေါက်တယ်နော်ရှုံးရင်မလုပ်ရမယ်ဒါလေးကိုရှုံးရင်ရမယ်အကုန်လုံးလာကျွန်တော်စားရတာ။မာအကုန်လုံး production စားရတဲ့ဥစ္စာတွေအကုန်လုံးရှင်းရမှာ။လက်မခံဘူး။ဒီလက်မခံ။အဲ့ဒီမှာကကျွန်တော်တို့ထဲမှာကကျွန်တော်တို့ရှုံးမရင်စော်သတိပြန်ချပြီးတယောက်ပဲရှင်းရမှာ။အာ။ကျမ်းမီ။ Okay okay အဲ့ဆိုရင်တော့စားလိုက်ပါတော့။ဟုတ်အဲ့စမယ်ဆိုကိုကြီးဒီဘက်။အာ။အဲ့လိုဒီရလဲလို့အဲ့လိုရလား။ဟိုဒီကောင်ကရှင်းကတော့ပြန်စားလို့ရတယ်။အာ။အဲ့ဒါကျတော့ရှူရှူရှူရတဲ့ချာတော့ဟဲ့ဟာဟုတ်3 4 5 Okay ကြောက်ပါမယ်ကျုံကျုံကျေကျေကျုံကျုံကျေ Do you do you all ဘယ်လိုကြောက်တေးဘောတေးဘောဟုတ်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 ဒေးစားနေဒေးစားနေဟုတ်လာနေမကြောက်ဟုတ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 ်好了啊我也要來你都是啊瓜你的怪怪哈哈哈哈哈哈哈ဒီလိုနှလုံးမပြောရဲ့အာအဲ့ကွာကြော်ပါဟွန်ဒီကအရင်ပါဦးကိုမင်းကပြောတာဒါလာတည်တာဒီချက်တော့လာလာမှုလာမှုလာမှုညီပါရေပြရပါအဟားပါလေမင်းသူနေလို့ပဲဆိုပါလူရာဆိုရဲ၃ခုပါလာလာအကင်းမကလည်းပါပြပြပြလို့ပြရပါခင်ဗျာဘောဘောလေးပတ်တယ်ကြောင်းဘောဘောဘောအပြင်မပြောရင်ပါသူလုံးပြရအောင်ပြရအောင်သူကတော့လုံးပြလို့ဒီတရားကဒီတရားကတော့မပြရဘူးဟာ okay အာအာအာညိုက်တာညိုက်တာကောင်းထူလားထူကွင်းကွင်းကွင်းတရောင်စက်လက်မောင်းလဲတရောင်လောက်ရှိရယ်အဲ့နည်းနည်းလာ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 โอเคလာလာအားတော့ရှာရှာအာလာအာလာအာဟမ်လာအာလာအာလာအလင်းလာလူလာလူလာလူဘာလာလူလဲလာလူပါလားလာလူလာလူလာလူအာလာလူတော့မလုပ်ရဘူး။ဟာဒီပဲရတော့ဟာမရလာလူ။လာပါလေ။ဒီကဟူးဟူးဆိုမှုတ်ရ။လာမှုတ်။အောင်ငေါ့ကြီးက
妈耶，怎么又我？你这边我，你那边我。啊啊啊啊啊啊！撸撸啦，不撸啦，撸撸。撸啦，啊，没干呢，我捏你家子。啊！阿鲁马拉瓜，阿鲁马拉，阿鲁，马拉阿鲁，老布马阿鲁阿鲁马拉，马拉阿鲁，阿鲁马拉，哎呀，哎呀，哎呀，爸爸，我俩就表演的，哎呀，够干的，盖的盖的，刘刘先把桌子一下来。啊，你把他微信来留啊！哈哈哈哈哈！哎，坐在那里坐。那手机在那里先啊？没嘞，手机在留哦，快来。手机在留先的。啊，你扫码了，扫码了呀？收声息。哎哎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 哎！啊，你把他的，啊，你把他的不要。哈哈，好妹妹，没有偶了。中山系，耶！阿鲁马，阿鲁马，阿鲁马耶！阿鲁马拉，阿鲁马拉，阿鲁拉马贝，贝贝贝笑。你点来吧，你讲，你讲。送得来吧，哎，对了，过年新不新去吧？哎，过年新不新了？就看到你有没人家电脑去吧？干干的新路演了没？干的新路演了。可以拼的新路，可以拼的新路。啊！我以你嫁这女人。OK， 阿杜，就拿钱过来呀！啊，今晚的请来我一桌，记住吧，拜拜。谢谢。